ချင်းပြည်နယ်မှာဖြစ်ပွားနေတဲ့စစ်ပွဲတစ်နှစ်ပြည့်စစ်ရဆဲရဲ့အခမ်းအနားတွေစစ်ပြေးဒုက္ခသည်ကုညီဆောင်ရွက်မှုတွေကိုရန်ကုန်မြို့မှာပြုလုပ်နေကြပါတယ်ဒီအကြောင်းတွေကိုအရိဖွေဖွေသားကိုခမောင်စိုးမင်းကစူးစီးတင်ပြထားပါတယ်ခင်ဗျာငိမ့်ချမ်းရေးအတွက်ဓာတ်ပုံသတင်းသမား၅ဦးရဲ့စူးစမ်းမှုလို့အမည်ပေးထားတဲ့ဓာတ်ပုံပြပွဲအခမ်းအနားကိုရန်ကုန်မြို့တော်ဝင်နှင်းစီခမ်းမမှာဒီလ9ရက်နေ့ကစတင်ခဲ့ပြီးဒီကနေ့17ရက်နေ့မှာပြီးဆုံးခဲ့ပါတယ်အဲ့ဒီပြပွဲမှာစစ်ပြေးဒုက္ခသည်တွေရဲ့အဖြူမဲဓာတ်ပုံတွေအများဆုံးပြသထားပြီးလာရောက်ကြည့်ရှုကြသူတွေရဲ့စစ်ဆန့်ကျင်ရေးသားချက်တွေကိုလည်းပူတွေပြသပေးထားပါတယ်ကျွန်တော်တို့တချင်းဒီလာဝိုင်းမော်ဘမှာအဲ့ activity camp ကိုရိုက်တယ်တော့ပြုတ်ပြီးတော့လည်းပြန်ပြီးတော့လိုင်စာဘက်ကိုလိုင်စာဘက်ဒီမှာရှိတဲ့ activity camp လက်မတန်းတင်ပါကျွန်တော်တို့တို့တပ်ပုံတွေမှာအဲဒီ editor တွေဘာရောက်ပါလဲ။နာမည်တွေကတော့ရွေးနိုင်မှုစုရေးအာမတ်ဆိုတာ70 editor နောက်ပုံမြင့်ထားသူက business channel ရ CEO နောက်ပြီးတော့ဆိုင်ကျော်ကတော့ဘောရနေကူးတော့ဒီကတော့ဒီဘောဒီနေရဘူးကွဆိုတော့ဒါကြီးကတိစုံပြည်နိုင်ဘူးလို့ပြောတာပြခက်ရဆေးတော့လည်းတော့လောက်ပါအဲ့ဒီပြပွဲအခမ်းအနားကနေရောင်းချလို့ရရှိတဲ့ဓာတ်ပုံတွေကိုကချင်စစ်ပြေးဒုက္ခသည်တွေကိုကူညီသွားမယ်လို့လည်းသိရပါတယ်အလားတူကချင်ပြည်နယ်မှာဖြစ်ပွားနေတဲ့စစ်ပွဲတစ်နှစ်ပြည့်အခမ်းအနားကိုရန်ကုန်မြို့ဒိုရိုးရခမ်းမမှာဒီလ9ရက်နေ့ကပြုလုပ်ခဲ့ပါတယ်အဲ့ဒီအခမ်းအနားမှာစစ်ဆန့်ကျင်ရေးနဲ့ပတ်သက်တဲ့ဓာတ်ပုံတွေပကြီးတွေပိုစတာတွေပြသထားသလိုကချင်တိုင်းရင်းသားအဆိုတော်တွေနဲ့အတူကချင်လူငယ်တွေကလည်းငြိမ်းချမ်းရေးသချင်းတွေပြဆိုကြပါတယ်အခမ်းအနားမှာဘာသာပေါင်းစုံကဘာသာရေးခေါင်းဆောင်တွေနိုင်ငံရေးအဖွဲ့အစည်းအသီးသီးကခေါင်းဆောင်တွေကငြိမ်းချမ်းရေးဆုတောင်းစကားတွေပြောကြားကြပါတယ်နိုင်ငံတော်သမ္မတကစစ်ပွဲကိုလက်ဖို့အမိန့်ပေးလာတော့မှဒါကိုမနာခံတဲ့သူတွေရှိနေပြီအဲ့ဒီစစ်ပွဲတွေမရပါဘူးအဲ့ဒီနေ့မှာပဲမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကနေကချင်စစ်ပြေးဒုက္ခသည်တွေကူညီရေးအတွက်ပြဆက်နဲ့အငိမ့်ကပြပြီးရန်မုံငွေရှာဖွေရေးဆွေးနွေးခဲ့ကြပါတယ်ခြေကအခုစဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ရုပ်ရှင်လောကသားများရုပ်ရှင်ပညာရှင်များဟာဤသူကကျွေးလည်ခြင်းကိုစားမိကြရတဲ့ပုံများဖြစ်ပါတယ်ဤသူဟာကျွန်တော်တို့ရဲ့ကျေးဇူးရှင်ပရိသတ်ကြီးပါကျွန်တော်တို့ရဲ့ကျေးဇူးရှင်ပါဤအတွက်ကျွန်တော်တို့ရဲ့ပြည်သူတွေတို့ဟောရောက်နေပြီဆိုတဲ့ပုံမှာကျွန်တော်တို့ဒီတိုင်းလက်ပိုက်ကြည့်လို့ကြည့်နေကြပါတယ်ကျွန်တော်တို့ကအကြီးတို့ကရောက်နေတဲ့ဒီလူများကိုပြန်လဲပြမကူပြီးဖို့ကျွန်တော်တို့မှာတာဝန်ရှိပါတယ်။ဆွေးနွေးပွဲအပြီးမှာအလူရှင်တွေကကချင်စစ်ပြေးဒုက္ခသည်တွေအတွက်ရုပ်ရှင်အစီအယုံကနေတဆင့်အလူငွေတွေပေးအပ်ကြပါတယ်ခင်ဗျာ။